အားလုံးပဲမင်္ဂလာပါယေရှုနာမ၌အားလုံးကိုကြိုဆိုပါရစေဖခင်ရဲ့မျက်မှောက်တော်ထင်းမှာအားလုံးရောက်လာတဲ့အတွက်ကြောင့်အထူးပဲဝမ်းသာပါတယ်အပတ်စဉ်တိုင်းမှာဖခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့အထူးတကားဆင်ခြင်ခွင့်ရတယ်ဖခင်သခင်ကောင်းမြတ်ခြင်းတွေကိုဆင်ခြင်ခွင့်ရတဲ့အတွက်ကြောင့်ယေရှုတော်ကိုချီးမွမ်းနေဇာခရိအနာဂတိကျမ်းကိုကျွန်တော်တို့လေ့လာနေကြတယ်ဇာခရိအနာဂတိကျမ်းလေးကယူပါယုံ10ခုကိုကျွန်တော်တို့ကြည့်ရှုနေကြတာဖြစ်တယ်အဲ့တော့ပထမအပိုင်းအနေနဲ့ Grace Night ကကျွန်မယူပါယုံ၄ခုအကြောင်းကိုကျွန်မပြောခဲ့တယ်အဲ့တော့အားလုံးပဲအတူတကွာပြန်ပြီးတော့နှွေးရအောင်ပထမအဦးဆုံးယူပါယုံကတော့ဗာလေးဆိုရင်ဇာခရိကိုဖခင်ကပေးတဲ့ယူပါယုံထဲမှာမြင်းအနီပေါ်မှာထိုင်နေတဲ့သူအကြောင်းကိုကျွန်မတို့လေ့လာခဲ့တယ်အဲ့ဒီမြင်းအနီပေါ်မှာထိုင်နေတဲ့သူဟာယေရှုခရစ်တော်ဖခင်ဖြစ်တယ်ဣသရေလလူတွေကအဲ့ဒီအချိန်မှာဘာဘူးလုံတိုင်းပြည်ကနေပြန်ပြီးတော့မိမိရဲ့တိုင်းပြည်ကိုပြန်ရောက်လာတဲ့အချိန်မှာစိတ်ပြည့်ခြင်းအားငယ်ခြင်းတွေနဲ့သူတို့ရင်ဆိုင်ကြုံတွေ့နေရတယ်သူတို့ရဲ့တိုင်းပြည်ထဲမှာလူအများကြီးမရှိဘူးတိုင်းပြည်မှာမျိုးရိုးတွေမရှိဘူးသူတို့ရဲ့ဗိမာန်တော်ကြီးကိုပြန်ဆောက်ဖို့ရန်အတွက်လည်းပဲသူတို့မှာလုံလောက်တဲ့ပစ္စည်းတွေမရှိဘူးအဲ့ဒီအပြင်သူတို့ကိုယန္တရီဖြစ်တဲ့မောဘလူတွေရှမာရိလူတွေကအများအန်းသူတို့ကိုလာပြီးချင်းချောက်နေတဲ့အရာကိုကြုံရတယ်အဲ့ဒီအခါမှာဘုရားသခင်ကဒီယူပါယုံအားဖြင့်ဇာခရစ်ကိုဣသရေလလူတွေကိုအားပေးခိုင်းတယ်ညီကြီးပေါ်မှာငြိဝှချင်းရှိတယ်ဆိုတဲ့အကြောင်းကိုဖယားခင်ကဇာခရိကိုကြေညာခိုင်းတာဖြစ်တယ်ဟာလေလုယာဖယားသခင်သူ့ရဲ့လူတွေကိုအစဉ်အမြဲအားပေးခြင်းနဲ့ဖယားဖြစ်တယ်အမေဣသရေလလူတွေအားငယ်နေတဲ့အချိန်မှာဖယားခင်ကဣသရေလနိုင်ငံယေရုရှလင်မြို့ကိုငြိမ်သက်ခြင်းနဲ့ငါလွှမ်းမိုးပေးပြီဆိုပြီးတော့ဖယားခင်ကကြေညာခိုင်းတယ်ဒုတိယသူမြင်တဲ့ယူပါယုံကတော့ဥဂျို၄ခုကိုသူမြင်ရတယ်ဒီဥဂျို၄ခုကဣသရေလနိုင်ငံကိုနိုင်ငံအရရတို့ကွဲလွင့်စေတဲ့ဥဂျို၄ခုဖြစ်တယ်။အဲ့ဒီနိုင်ငံတွေထဲမှာဘာတွေပါတယ်လဲ။ပထမတစ်ခုကတော့မမေ့ဦးမလား။အာရှုရိနိုင်ငံ။အာမင်။ဒုတိယတစ်ခုကတော့ဘာဘူးလုံနိုင်ငံ။သူတို့မကြခင်ကမှပဲအဲ့ဒီဘာဘူးလုံနိုင်ငံရဲ့သူတို့ကိုခြိနှောင်ခြင်းနော်တိမ်စီသွားခြင်းထဲကနေပြန်ပြီးတော့သူတို့လွတ်မြောက်လာတာဖြစ်တယ်။တတိယနိုင်ငံကတော့ prophecy ဖြစ်တဲ့အနာဂတ်မှာဖျားသခင်ကဖြစ်လာမယ့်အရာကိုဇာခရိကိုကြိုတင်ပြီးတော့ပြောပြတာဖြစ်တယ်။အဲဒီအရာကတော့ယောမအင်ပါရာယေရှုခရစ်တော်ဖျားယေကြီးကနေတက်ကြွသွားတဲ့အချိန်မှာယောမအင်ပါရာရဲ့နိုင်ငံအသီးသီးကိုယူရလူတွေကိုဂျီဂျူးလူမျိုးတွေကိုကွဲလွင့်သွားစေတာဖြစ်တယ်။ဇဒုတ်ထအင်ပါရာကတော့အန်တီခရစ်ရဲ့အင်ပါရာဖြစ်တယ်။ဣသရေလလူတွေကိုညှဉ်းပန်းနှိပ်စက်မဲ့အင်ပါရာဖြစ်တယ်။အဲတော့ဒီ၄ခုဟာဂျိုလေးချောင်းဖြစ်တယ်နောက်တဲ့ယူပါယုံသူမြင်တဲ့အရာကတော့ဗာလေးဆိုအဲ့ဒီဂျိုလေးချောင်းကိုပြန်ပြီးတော့ဖေရှားတဲ့ပြန်ပြီးတော့ထုခြေတဲ့လက်သမား၄ယောက်ကိုသူမြင်ရတယ်အဲ့ဒီလက်သမား၄ယောက်ကတော့ဘာလို့လဲပထမဦးဆုံးကတော့ဘာဘူးလုံရှင်ဘင်းနေဘုခနေစာမင်းဖြစ်တယ်အာရှုရိလူတွေလက်ထဲကနေဣသရေလလူတွေကိုပြန်လဲပြီးတော့သူဟာလူယူခဲ့တယ်ဒုတိယလူကတော့ဖျားသခင်ရဲ့ချိန်ချက်ထားတဲ့သူဖြစ်တဲ့ကုရုမင်းကြီးဖြစ်တယ်ကုရုမင်းကြီးကပေရတိရှင်ဘရင်ဖြစ်တယ်။ဘာဘူးလုံတိုင်းပြည်ကိုပေရတိနိုင်ငံကစစ်နိုင်တဲ့အခါမှာဖျားသခင်ကသူ့ရဲ့လူဖြစ်တဲ့ကုရုမင်းကြီးအားဖြင့်ဣသရေလလူတွေကိုဘာဘူးလုံလက်ထက်ကနေပြန်ပြီးတော့လွတ်မြောက်စေခဲ့တာဖြစ်တယ်။ကုရုမင်းကြီးရဲ့အမိန့်ကြောင့်မို့လို့ပဲဣသရေလလူတွေကဘာဘူးလုံနိုင်ငံကနေပြီးတော့သူ့ရဲ့နိုင်ငံဖြစ်တဲ့ဣသရေလနိုင်ငံကိုပြန်ပြီးတော့ရောက်လာတယ်။ဇာခရိနဲ့အဖွဲ့တွေအဲ့ဒီမှာအစ္စရာတို့လည်းပါတယ်ဟာဂဲရိုလေးပါတယ်သူတို့တွေဟာပြန်ပြီးတော့သူတွေတိုင်းပြည်နေရက်ကိုပြန်ပြီးတော့ပြန်ရတဲ့အခွင့်ကိုရခဲ့တယ်တတိယလူကတော့ဘယ်သူလဲတတိယသူကတော့ယောမအင်ပါရာဖြစ်တယ်ယောမအင်ပါရာကဘယ်လိုမျိုးပျက်စီးသွားလဲသူတို့ရဲ့အကျင့်ပျက်ချစားခြင်းကြောင့်ပဲပျက်စီးသွားခဲ့တာဖြစ်တယ်ဇဒုတ်ထလက်သမားကတော့ယေရှုခရစ်တော်ဖျားဖြစ်တယ်အာမင်ယေရှုခရစ်တော်ဖျားအန်တီခရစ်ရဲ့အင်ပါရာကိုအနိုင်ယူမဲ့လက်သမားဖြစ်တယ်။ယေရှုကမြေကြီးမှာလာတဲ့အခါမှာလည်းလက်သမားအဖြစ်တော့နှစ်30လုံးလုံးသူအဖေလုပ်ငန်းမှာပါဝင်ခဲ့တယ်ဆိုတော့ကျမတို့မြင်ရတယ်။အမေအဲ့ဒီလက်သမားကဒီဖျားသခင်ဘိတ်သိမ့်ခြင်းအဖြစ်ဣသရေလလူတွေကိုညှဉ်းပန်းနှိပ်စက်တဲ့နိုင်ငံအရရက်ကိုကွဲလွင့်သွားစေတဲ့သူရဲ့လက်ထဲကနေပြီးတော့ကယ်နှုတ်မှာဖြစ်တယ်။အမေဖျားသခင်ရဲ့ prophet ပြုချက်တွေကအလွန်ပင်လှပတာဖြစ်တယ်။ hallelujah ။ဘယ်နှစ်ယောက်ကအဲ့ဒီရတော့ဖျားကိုကျေးဇူးတင်တယ်ကျမတို့ကအရင်ပဲဝမ်းမြောက်တယ်ဖျားကင်းကအဲ့ဒီအိမ်မက်ယူပါယုံပြီးသွားတဲ့အခါမှာနောက်ထပ်ယူပါယုံတစ်ခုကိုပြန်ပေးတယ်အဲ့ရကဘာလဲဆိုရင်ပေကျိုးနဲ့လာတဲ့ကောင်းငင်တမန်တယောက်ကိုသူမြင်တယ်ဇာခရီးက
အဲ့ဒီပေကျိုးကဘာကိုဖော်ပြလဲ။ဣသရေလနိုင်ငံဟာပြန်လည်ပြီးတော့လူနဲ့စီကားတဲ့မြို့တော်ပြန်ဖြစ်လာမယ်။ဣဒီယေရုရှလင်မြို့ကြီးထဲမှာလူတွေများစွာပြန်နေပြီးတော့စီးပွားရေးမှာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာမယ်လို့ဘုရားသခင်ကပြောတယ်။အဲ့ဒီခါမှာဘုရားကဆက်ပြီးတော့ပရောဖက်ပြောတယ်။ ဘာစပြောလဲဖျားခင်ကဣသရေလလူတွေဘာဘူးလုံးနိုင်ငံမှာရှိနေတဲ့လူတွေပြန်လာပါဒီနိုင်ငံသေးကိုပြန်လာပါဖျားခင်မကြခင်မှာဘာဘူးလုံးကိုတရားစီရင်တော့မယ်အဲ့ဒီခါမှာသူတို့မပါသွားဖို့ရန်အတွက်ယေရုရှလင်မြို့ကိုပြန်လာပါဆိုပြီးတော့ဖျားခင်ကသူတို့ကိုပရောဖက်ပြောတယ်ဟာလေလုယာဖျားခင်ကသူတို့ကိုအားပေးတယ်ဒီမြို့ထဲမှာငါဟာသင်တို့အတွက်မီးမြို့ရိုးအဖြစ် ကိုယ်ကပေးမယ်ဣသရေလလူတွေအဲ့အချိန်မှာသူတို့အတွက်မျိုးရိုးမရှိဘူးဖြစ်တယ်ဒါပေမဲ့ဖျားကပြောတယ်ငါကသင်တို့အတွက်မီးမျိုးရိုးဖြစ်မယ်အာမင်အခုကျွန်မပြန်ပြောသွားတဲ့အရာကပြီးခဲ့တဲ့တောက်ချာနေ့ကကျွန်မတို့ဝင်ငှသွားတဲ့ဆွေးနွေးသွားတဲ့နှုတ်ကပတ်တော်ကိုကျွန်မအနေငယ်ပြန်ပြီးတော့ဒါမိတ်ဆွေကိုပြန်လဲတတိယဖို့ရန်အတွက်ပြန်ပြီးဆွေးနွေးပေးတာဖြစ်တယ်ကျွန်မယုံကြည်တယ်မိတ
Hara Pite, Jama Yongji, Mesu at the Atuwe Kamji Yama Pite. Hallelujah. Payat can ye prophet future ha. Sipia ang any day. Itri la mute the cool longu, Pianle Biro Adi Lazira Pite, a prophet futurea, Payat can Zakri go be a Zakriga, two sane prophet Pite. Then yarema be, you buy on say cool to Yashida Pite. No, then yarema along with Yabos and Malue Babu, dame Payat can have to go. You buy only beer. Er, Dine Male, Sapiro, eight denyare, mabe, Zakri, yakere, you buy young woo, Jamaru Sapiro, Druachi, do I am, eh? Alone send them Chabila, Jabizo, eh, Jamane, a do Zakri, and I get the gem, a candy, thongo, Jamaru, Druga, Laya, Jama Abbe, Jane, Bible study, load up here, Draja, Jans out in Ama Utaba, no Saudi in Ama Utaba, Bob and in Utaba, Bazan Lesu, eh? Think or I met dodging up, but we think of Mammy Zima Pite, no go bad dog, I am at them bushy day. Jamaro, D no go bad dog, which Maru Sare a comma, Tim Jamiro, Jamaro Sinchambulu a day. The Bible study up, Popiro Mace at the Dama, no go bad on it, but the be Popiro leeches seed up today, Popiro and Mace with tea, a tea trays eat it. Any come a Mace with Pianly Sinchinima, go at the Dama, low and need it. Con Abbejin, Quaku, Pian Biro, Con Abbein, I'm upset. Hallelujah. Erojamane at two, Zakri and Agadi Jan, can you tongue Laya am Chansa Oma? Do we swing Jamane at two to goa? Zakri Yare, no pinsamamia, you buy you, which maru at two to goa chia, pay out to the goa, ten netto. Ye bro him me, Yoshudi, Tara Pia e gong into machina, yenny the gulaga, Saran the yam pep you wait, do e laya, pana yenny the gulaga, na a. Tiaro mu I, Tara Pia gong in the mangale, O Sadam, Tara Pia di tingo so maro mubazido, Yerushalem nugo, yuiche pido, Tara Pia di tingo so maro mubazido, Idu di mire can no do tins up titim ho lo hu, Sara a, so I. Ero Zakri yare, no, Nakum yau juba yungaro bale, so I. Through it rila nanga, jipro hate the yau pite. Yoshu. Yoshu ga ari a chain ma Babylon time pi ga ni pi lo Israel time pi pyan la de chain no tru lo ari chain ma ba lou ni le so lo shin dutiya baiman no ji ko pyan pi lo ti sao ni da phit de Babylon ni lu myo ri ye lat the ma prathama u song Solomon sao khe de baiman no ji ga phet si chin khan ya ari ka ma tru ko ye time pi pyan yauk de ka ma phaya ga a yin song no so de ya ga ba le so baiman no ko sao ba dan ne tru ha baiman no ko sao de ka ma Omye jigo through TV doabi. The me any omye dere. Aya pide a chama sepi di salu mea Chado time diga lumure. No. Through a mionema nijare, shamari lure, moba lure, diluriga palo le solution. Shimbe yingo doabiro. Tine. It rela luriga, dilomio, lodego lone bare. No. Sita beba, so be through tine kama. Diago jamaro, Israel Mesa. Can ye lima jamaro mienduare? Dilometro biore kama. Through payment no geo, tisau quim, mayao. When a net down song kayalis or saline titi through yes sign tayara, pite. Eri a kama, paya the king up. Payment no go through song need a galama. Pisaranga, badugo, a bit need a lace, so ye. Yoshu, so re. Yipro hate mingo, a bit need. Yibrahim means Ragaro, and Nin Zon Paya the King, shame mama, a musan queen yado, a muro sound, the opchete. A dugo, saranga, a pitin he. Paya will be a saranga. Paya the King,
Yoshuga, Korea Shimama, Amusan Lumayabu, Tuga, Babulongani, Pianat, Habi, Babulong, Echini, Tuma Palare, Piolumia Ulino, Pari, Yoshu, Makelis, or Chamarule, a teacher, Matina, Mupiete, Debimet, teacher, Agaro, Yoshuga, a pillow tare, a treasure, Saranga, a pitin, Luyara, Pite, Rochamaruga, a pitin, Lu, Yare, a queen, obeying do, Manaka, Paya, Shima, Chamarugo, a pitin, my babe, Pite. Saranga tu ye adika aloga ara pite. Payaye shima, jamaru ye abjiku, a maiden, po pia piro pioni da pite. Ditten susueni de duga mana pite. Ero zima yoshugale, tu ye atadama, abjil lo tare atraja. Paya the king, bayman no de matua, a musam boyandra, matitan e lute auglumio, coco co canzani ara pite. Jamaru le de katiema, go paya the king. Jibro he pick cord hare, minces and shido jibro he a mulo yeshua, narugo cord hare. Dide, dabimele, a terema, say chamu mishu. A did a load hare a kama, ha, madala a mari load hara, mamma dizona, payangago blue tono yamle, sarangale jamari and narema, and yet empty dine, mimalon labu, mimatanai mu, minga payatra, mabdizombu, minga payatin tono yame, luma hopu, so be a sare a pitin jinny. Nias and I'm a Johnny Yara Pite. Di Yaga, Zakri Mine, Yuba Yonha, Jamaru ye, a coolashi pipianate, a chain in Nele, they go to Nira Pite. Ero Eric Kemashi, Yebro him me, Payadian, a don't beauty, a genius so no, a muro soundha, Dilomio, a pit engine, Kayane, so ye, Idrila Lure, Drap, Mio Linzia, Machide, a jaunt, a yeme pite. Since that jiba, Rubo Payaye, Shimama, one beetle, a musan be me duga. A bit engine can yare soro, idrilla lure a draga, angesia pite, nio linja mesia pite, elumio a che and ego, Zagria, jupa yonema, tumiela yare. Elumio tumiene a kama, payad kinga, dinia mabe, jupa yon mietoazibao, pasa biolezu alma, yoshu di ninudo a wiggle, you will let gong in the man shima yen nidi piwi, gong in the manga ninudo a wiggle, chupe jalo hu, mimi shima yeto a cha dudo a soi, yoshu ale ting a pickle nga patient me, ten tedo a wiggle nga wisse me hu soi. Gong in the manga babiole solution, any luye, wood tare, ninure a wiggle. Paper. Yoshua Eddie Chamber, you knew it, a wiggle, wood tie, ya, bow bones on it, so three a pickle bones on it, and it yipro hating a nyeta, two ye nanga, lure, a pickle, bones on a pity. It rilla lure, a picka. You knew it, payaya shimama, a pitin, you shall wear a pity, so it yawle popia need a pity. Then payak king up your eh, and in you knew it, a wiggle, pay like bar. Smartin Edma Pure Gong in the manga, Yeshu Crit of Pilame, Hallelujah. Yeshu Critogo, the Kadiam, the Mahama, Jamaruji, a Kama Yeshu, so in the Menir of Mopopia Babu, and a gong in the Mamin and in it, and Yeram Pobiara Pite, and all Dimale Yeshu Crit or a main baby. And it do wood tare, nin knew it, a wiggle, chupido, then shin it, a wooden, then beetle whoop easy, and it come a chado gong in the mania. Do it, nin knew it, a wiggle, chupido, do then shin it, a wooden, whoop easy. Tiniama Jamaru Bami at the list of Payat can appear, Idrila Lure. Then no, I shame a new lure to repeat it. Then no, a sara a pit in jingle kayare do repeat it. Debbie me, then no one I lamalupu. Then no ha, my a tins up today. Did a jamalu, then no, a pit de go, nga go rhyme pay be me. Luga, chulu. Yare a pity, mahobabu. Luye a song con an a chuyara mahoba. Payad the king, say kinder apian. Paya paga lope jin apian. Eddie a wood digo, payaga chupe beetle. Throw a tan shine a winnip jam beetle. Wissy day. Dine, dilobe, jamari a pity. Paya the king, say jo beta ha. Yeshu crypto apian la jamaruha. To a pity gani, lumyan nine apity. Eddie bigani, bro jamaru lumyan be tan shine a pyomachin so re. Wulongo jamarugo. Jan le beetle dinema wissy be pity. Hallelujah. Hallelujah. Paya the king, a looming gong yet up sitting. Ame, jamari at the darema. Paya jamarugo, tan shin chin it. Jan le beetle.
ล้วนชုံไปเลยอินสารังก็ตึงก็อัปิตินนี่เลยเมมะปี่สงมูเมอัปิบะลောက်ดอมยาเลยพยาရှင်มามายิปโรให้ผิดพ่อยันดอมไถตันบูโลเปียวลาเดคามาดียุบายงโกเปลี่ยนเลยปิรอตริยายาอ๋อซาคริโกพยาเป้เดยุบายงโกจมารุเปลี่ยนเลยปิรอตริยาโกโลอัดดาဖြစ်တယ်พยาแกงง่ายอัปิเตโกชุบเป้เป้ปิรอพยาเยตันရှင်จึงวุลုံเนงาโกเปลี่ยนเลยปิรอวุสินเซบีฮาเลลูยา အဲ့ဒီခါမှာယောရှုဟာစာရန်အပြစ်တင်လို့မရတော့ဘူး။သူ့မှာညှဉ်းညွတ်တဲ့အဝတ်မရှိတော့ဘူး။ဖယားကခင်ဖြောင့်မတ်ခြင်းအဝတ်ကသူ့ဘုံမှာရောက်လာပြီ။အဲ့ဒီပြင်ဖယားကသူ့ကိုဆက်ပြီးတော့ပြောတယ်။ငါကလည်းစင်ကြယ်စေသောဘောင်းကိုသူ၏ခေါင်းပေါ်မှာတင် ယောရှုရဲ့ခေါင်းမှာဘောင်းကိုတင်ပေးတယ်။ဘောင်းဆိုတာကဘာလဲ။ဘောင်းဆိုတာကကျမတို့ရစ်ပရိုဟိတ်တွေစောင်းရတဲ့အုတ်ထုတ်လိုမျိုးအရာဖြစ်တယ်။အဲ့ဒီလိုမျိုးအုတ်ထုတ်အပေါ်မှာဖယားခင်ကအမြဲတမ်းသူတို့ရဲ့နှစ်ဖူးပေါ်မှာတင်ပေးတဲ့စာလေးရှိပါတယ်။ဒီအရာကြောင့်ကိုကျမတို့ထွက်မြောက်ရခန်းကြီး27အငယ်36ကနေ36ကိုကြည့်မယ်ဆိုရင်ကျမတို့မြင်တွေ့ရတာဖြစ်တယ်။ကျမနဲ့အတူဖတ်
ောင်းရှင်၌ခြိထားရမည်။အာယုန်သည်ထိုသင်ချက်ကိုနှစ်ဖူး၌ဆင်သဖြင့်ဣသရေလအမျိုးသားတို့၏တန်ရှင်သောအလူဒါနနှင့်ဆိုင်၍တန်ရှင်စေသမျှသောအရာတို့၌ပါသောအပြစ်ကိုစောင့်ရမည်။သူတို့သည်ထာဝရဘုရား၏စိတ်တော်နှင့်တွေ့ခြင်းကအာယုန်၏နှစ်ဖူး၌အစင်စင်ရမည်။ဒါဟာဘုရားသခင်ရဲ့ယေပရောဟိမင်းတွေကိုဝတ်ဆင်ခိုင်းတဲ့ဝိယမေတစာရီဖြစ်တယ်။ကျမဒီမှာပုံလေးလေးပြထားတယ်။ဒီပုံထဲမှာကြည့်ကြည့်ပါ။ယေပရောရဲ့အုတ်ထုပ်အဖြူအောင်ကျမတို့မြင်ရတယ်။ဒါပေမဲ့အဲ့ဒီအပေါ်မှာရွှေစင်တင်းကျင်းနဲ့ချစ်ထားတဲ့အပြောင်အောင်ကျိုးလေးနဲ့ပါတဲ့ဒီအုတ်ထုပ်မှာခြိထားရတဲ့အရာလေးတစ်ခုလေးရှိတာဖြစ်တယ်။အဲ့ဒီအရာကဘာရေးထားတယ်လဲ။ဒီမှာရေးထားတယ်။ဟေပြေးလို့တော့ကျမတို့မဖတ်တတ်ဘူး။နော်ဒါပေမဲ့အတိတ်ဘယ်ကဘာလဲဆိုတော့စံစာထဲမှာခုနကတော့ကျမတို့ဖတ်ပြီးသွားပြီဖြစ်တယ်။အတိတ်ဘယ်ကဘာလဲဆိုရင်ထာဝရဘုရားအားတန့်ရှင်းခြင်းပြောကြည့်ပါဦးကျမတို့နဲ့အတူထာဝရဘုရားအားတန့်ရှင်းခြင်းအာယုံကယေဘရဟိမင်းဖြစ်တယ်ဣတရီလာလူရီဟာအပြစ်ရှိပေမဲ့ဘုရားသခင်ရှေ့မှောက်မှာဘုရားနှစ်သက်ဖွယ်ရာယစ်ကိုပူဇော်ခြင်းနဲ့အခါမှာဘုရားကသူ့ရဲ့အပြစ်တွေကိုလက်မခံနိုင်ဘူး။ဒါပေမဲ့အာယုံကအဲ့ဒီလူတွေပူဇော်တက္ကာတွေကိုကင်တွေတဲ့အခါမှာဖခင်ကအာယုံကိုကြည့်တဲ့အခါမှာအာယုံရဲ့နှစ်ဖူးပေါ်မှာသာရဖခင်အာတန်ရှင်ခြင်းဆိုတဲ့စာကိုမြင်တဲ့အခါမှာအဲ့ဒီစာကအတိတ်ဘေကဘာလဲဆိုဖခင်သခင်အတွက်တန်ရှင်သောသူဖြစ်တယ်လို့ဆိုလိုချင်တာဖြစ်တယ်။အဲ့ဒီစာကိုဖခင်ကမြင်တဲ့အခါမှာဒီလူဟာငါအတွက်တန်ရှင်တဲ့သူဖြစ်တယ်။ဒါကြောင့်မို့ဒီသူရဲ့လက်ထဲမှာလုံဆောင်တဲ့အရာတွေတိုင်းကိုငါဟာကျေနပ်တယ်လို့ဘုရားသခင်ကဆိုလိုချင်တာဖြစ်တယ်။အာမင်။အဲဒါဘုရားကလူသားကိုလက်ခံဖို့ရန်အတွက်သူပြင်ဆင်ပေးတဲ့နီလန်ဖြစ်တယ်။အဲ့ဒီဘောင်းကိုဘုရားကယောရှုကိုလည်းပြန်ပြီးတော့ဝတ်ဆင်စေတယ်။ယောရှုကိုမြင်တဲ့အခါမှာဘုရားသခင်အတွက်တန့်ရှင်းတဲ့သူဖြစ်တယ်လို့ယောရှုကိုမြင်တယ်ယောရှုကောင်းလို့တော့မဟုတ်ပါဘူးဒါပေမဲ့အဲ့ဒီဘောင်းကြောင့်ဖြစ်တယ်အဲ့ဒီအုတ်ထုပ်ကြောင့်အဲ့ဒီအုတ်ထုပ်မှာရေးထားတဲ့စာကြောင့်ညီကောင်မောင်တို့သိလားအဲ့ဒီယေဘရဟိဝတ်ဆင်တဲ့တစားအားလုံးကလေယေရှုခရစ်တော်ကိုပုံဆောင်တာဖြစ်တယ်ယေရှုခရစ်တော်ရဲ့တန့်ရှင်ခြင်းကြောင့်ကျမတို့ကိုဖခင်ကမြင်တဲ့အခါမှာတန့်ရှင်သောသူလို့မြင်တာဖြစ်တယ်ဟာလေလုယာအာမင်ကျမတို့ဣသရေလလူတွေကအဲ့ဒီအချိန်မှာစိတ်ပြတ်အားငယ်နေတဲ့အချိန်သူတို့မှာဘိမ့်မန်တော်လေးဆောက်ခွင့်မရဘူးဘိမ့်မန်တော်ဆောက်ပြီးရင်တော့မှဘိမ့်မန်တော်ထဲမှာသူတို့အတွက်အမှုဆောင်ပေးမယ်ယေဘရဟိတ်ကလည်းညစ်ညူးနေတယ်ဒါပေမဲ့ဖခင်ကအဲ့ဒီသူတွေကိုပြန်ပြီးတော့ပြောတယ်သင်တို့ဟာညစ်ညူးတဲ့သူတွေမဟုတ်ဘူးငါရဲ့ရှေ့မှာတန့်ရှင်သောသူဖြစ်ငါဖြစ်စေပြီဟာလေလုယာဒီဖခင်ကပဲကျမတို့ကိုတန့်ရှင်စေနိုင်တာဖြစ်တယ်ဒီသင်ကိုဒီမဲ့ဒီနေ့နှုတ်ကပတ်တော်ကစကားပြောနေတာဖြစ်တယ်သင်ဟာတန့်ရှင်သောသူခရစ်တော်အဖင်ဖြစ်စီပြီအာမင်အဲ့တော့ဒီမှာဘုရားကဆက်ပြီးတော့ပြောတယ်အငယ်ခုနှစ်မှာတင်သည်ငါလမ်းတို့လိုက်၍ငါပြည့်ညက်တရားတို့ကိုစောင့်ရှောက်လင်ငါအိမ်ကိုစည်ရင်သာသောအခွင့်ငါတတိုင်းကိုစောင့်ရသောအခွင့်ရှိလိမ့်မည်ရှေတော်၌ရက်သောသူတို့ကိုတင့်အားလမ်းပြရသောသူဖြစ်မည်အကြောင်းငါခန့်ထားမည်ရှေတော်၌ရက်တဲ့သူဆိုတာဘာတူလဲဘုရားရဲ့ကောင်းငင်တမန်တွေဖြစ်တယ်အဲ့ဒီသူတွေက
Yoshu go lampya be me. Damn it. Yoshu back a low yame a yat kuroshi eragabali. Then the nalando living up in yaku. Sound shao yame. Paya the king and not go light chin in a long daro shibo lure. Paya zagago not hung chin it. Nalong daro shibo lo a day. Edilumyo nalong da shime so yen. Paya kinga. Yoshu go do ye shame mama, a muro son queen be me. The paya down so ra rapshade. Jamaru mabi zombie me. Paya now go jamaru a semi light chin and say shibu lure. Paya zagago near a not hum chin and say shibu yandron lo adapted. And he come a paya ye win ye noga. Jamaru go do ye a mugo son bo ye a drum maza be mapshade. Gong it mani ha. Yoshu go maza the lue. Need jamaru go tension no win ye no ha. Payaye lango line nine boyan drap. Payadiki a lodo go light poyan drap. Maza be map today. Amen. Hallelujah. Mace we romati. Jama didn't look over dogo. Jama lee lare, come at Jamakura and yame kongi yare. Payadke had Jamaru go. Down sore a yariga, and yame mejiba. Payaka Jamaru go down sore, you leave a pity. Dizon yame luma down so. Dame payaza gago not hound boyan drap. Down sore. Elumi not hound boyan dole. When you know at Jamaru go lamp ya be map today. Lo and Nidaga, Payaye, now go light chin, say, Shibo, lo and Nidap today. Amen, hallelujah. Jamaru lipo yendra sompia, Jamare to win Kayanga, Payaye lango libi, Payaye pinya dorigo, sound shall me. Amen, the alumu sompia de swing. Payat can think of two ye shima, mamu sank with be map today. The lupio be a kama, Alma Babian yan the lay solution. Oh, ye bro him me Yoshu, and ye shima. Then she my needle, they eat a bound porun in the guat, not town law. To do the name lakna nation, though, do pijai. Nga eat John D. Udo, and you mung a portons emi. Yoshu shima, nga tado jugu jilo. Cho jug the kugum, yesi conalong, jishuli a shilemi. To jugule nga tulomi. The nation drink, eep ye eat a pickle, nga pe shemi ho. Gong in pochation. Tarapia may no mui. Dima bamia the lesoy. Jibro hate me Yoshu go payaga. Then it then a bound posa. Itrela lurio piochena pite. Allo, jiba. Beo jig kind the lay solution. Not John Dihudo and Yung up or tonsimi. Ero, not John Dihudo and Yoso, how purely. Jibro hate go payaga. A new lo cora pite. No, not Jonesra. Emma she Yoshu go pure up pite. Yoshu go, payat kinga, a new gate of pissime, a deep air bali solution. Jamaru jansama, the mahama. Yipro hate ha. Yipro him me to the pin, sisijin kayara, pity. The yama, gora and radia soupiro, mo shine ayon la biore. Then no abe, naru go usam yama hobu, naru le, guaku usam nine, naru le gowns on lo me. Minu naru gowns on yama matachimu. I young up him a pian zagabio mamobu, moshi up him a pian arugo, zagabio mamahobu, pian arule dia zagabio melo, labido ponkane kama. Ye prohigo through mayong jideka, ye prohiga pia bete tare lo through mayong jide kama, payaga palo kindly sway, through alamo. Hobby, gelo mino go mino pia don't be a lulomio, mintene so ye, go ye, or along the year through a kema tone, down way she jar, down way they go jula java. No, ero tang wei go through yula kaine, e kama no di ayon ye tang wei no edima she kora anueda gongzong ye tang wei alung cha kaine. Elimi cha tare niyama, payaga pure. A puin puine landangaro nga ye lu pite so ye ya nga tin shazi me. Tane through alung chie kama ayon ye landangabe a puin puine. Ayo e lana ha, chao ni de tikkain chao ji phit de. Taung wei so a long ti de a dai me, no. Ari khe ma tikkain ga ni pi lo khou la de, tikkain chao ti ni de a ya ji phit de. Ti ni de a ya ga belo ma a pwen pwen mo yan a twat, ma phit nai ma. Da mae phaya ga tu ye lu man ne so yin, ti ni de a ya ri ha pyan shin chin a phit tat ti thu la phit de. Amen. Phaya ga Tini de yari go shinjin up in tati to the lobe. Tima, Yoshu gole, nga jun ha, babi merele, and new portons ele me. Yoshu thin ha, paya the king ye, bete go kayado du pietes reya. Tini de yari shinjin up in
ထင်ရှားမှာဖြစ်တယ်ဒီဟာဘလို့လို့ဖြစ်နိုင်မလဲဒီနေ့ညီကိုမောင်မတို့ယောဟန်ခန်းကြီးဆန်ငါးကကျမတို့ကိုတတ်တည်ထူနေရဖြစ်တယ်ယေရှုကပြောငါသဖြင့်နှွေပင်ဖြစ်တယ်သင်တို့ကဘာလဲအကိုင်းအခက်များဖြစ်ကြတယ်ဒါပေမဲ့အဲ့ဒီအကိုင်းအခက်တွေကအတီးတီးပြီးအပွန့်ပွန့်မို့ရန်အတွက်ဘာလို့ရမယ်တဲ့လေအပင်နဲ့ချိတ်ဆက်ထားရမယ် အဲ့လိုမျိုးအပင်နဲ့ချိတ်ဆက်ထားရဆိုရင်တော့ကျွန်တော်ဟာများစွာသောအတ္တီတို့တီးလိမ့်မယ်အာမင်အဲ့တော့ကျမတို့ဟာအပွင့်ပွင့်တဲ့အတ္တတာဖခင်လူလို့ကိုယ့်ကိုခေါ်ဖို့ရန်အတွက်လိုနေတဲ့အရင်အမြစ်ကတော့ယေရှုခရစ်တော်ဖခင်ဖြစ်တယ်ယေရှုနဲ့သင်ချိတ်ဆက်ထားမယ်ဆိုရင်သင်ဟာအပွင့်ပွင့်တဲ့ဖခင်ရဲ့ကြုံဖြစ်လာလိမ့်မယ်ဟာလေလုယာအဲ့တော့ကျမတို့ကိုယ့်ကိုအားကိုးဖို့ရန်အ
Akuba. Ame, Erikama, Yoshua at Hedema, say charm, Yashi Yapsede. Eddie Tapiro Payaga, Yoshua, say charm, Tapi did it. Nigoma Payad Gally, Jamaro, alone, say charm, Pigeon, if he upsede. Ame, Erdi, you buy yon ha, Zagriari, you buy yon ha. Jamaro Leve, sign up today, Payaga Jamaro go, Abe, Jane, Payapsede. Now tell Zagaba, tap your lazy. Yoshushima, Natado, Jago, Jilo, I'm a jog on the wrong with Dumine, and any jog don't ha, Nessie Conalon shide. No, Nessie Conalon, Nepies only jog pity, any jog up a duo bone sound the lazo. Yeshu crit or go bone sound up today, Yeshu at Jamari jog pity. Ame, Yeshu got tied down a topiama to the very bait hare jog pity. Ame, any jog ha, Nessie Conalon, Nepies only, Nessie Conalons are bali. Payah the king yet. Tijingu Pobiara Pit, yes, is what I mean. Tijingu solo rejanza di machia. How them let them, yes, she come up a money a man with them pine chappy or papile, tide, lure, lo, a chade good thing, tide. Erom, yes, is what I mean. Emma, Tijingu boom sounding. Jesse Conalones or Payah get Tijing. Couldn't you reckon up TPs on Jingu boom sound up city? A payaya, tomorrow ye lo a chatty, tomorrow ye canzayari a yari, along with PPs zomzwa. Gentle bombs on up today. Payag of Nessi Conalon, Popiarekama, Lurigo Pionisga, Namino, who could use side day. Namino, Pipian, Ireago, say Winsare, Namingo, Chishun, Ireo, Payagging up Yotin up today. Ame, Ero Yoshima, not other Jawo Gilo, Tojau the Kubo, Nessi Conalon, Chishule, Shile, me, Tojagule, not too low me, but low male, Payad came today. The Nagin, E. P. E. Abdico, not Beshimi. Any job with too low beat it a comma. The nature, ma, a pick up patient in Kayame, da Bobbioli, Yeshu Crito Payaha. Jamari a pickle, the nature, ma, patient light up today. Nigoman Maru Yeshua, a move bibi lupiore comma, Jamarua, a pity along patient in Kayana, pity. The yet to mabe, Payad get a low loaded, hallelujah. I mean, Nigoman Maru, Dima Payaga, Piochene Ayaga, Eddie Ayaha, then no a drop today. Any missing and not the no go genie day. Any jocking, I lope it at the no a drop shit day. Tinny tomorrow, any jug will lama camo. Any payard the key, a dip patient beijing will lama cane or tomorrow celebrate or song show near oh my babe shit day. Ame, as on payaga, it rela lurip this agent, Joe Tempiro prophet put hurry. The nature of the new epigong are patient me. Any juggle to loach and up in Yeshu crit or do the jamari jug. Tojago amibure de shachacha maya yabu pide. Ame, a yeshu apshe. Payaga can no me. Payat can ha. Yoshu go. Kadi beanie. Say chamu beanie. Then it then ha. Go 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 amibubi amusamyama mogum. Nago amibubi. Nye teacher. Nga ten ye lo a chate go pie beijin apshe. Ten ye lure lo a chako pie zi beijin apshe. Payaga Yoshua, any chamber to lure it to Bama Malope, I'm low. Say, Ang, any days or Paya can tea up here. It cardia machamarule. Gonepata de lure, Guni mabina in a kama. Throw kakere a kama. Tomorrow a goo and ye mabina in a young canzaja up city. A Paya can bure. I am Nessiat, Niji the Nilonga, genie up city. Nessie to Kuremo, Conaku, Conacusa Valley, Jesonche, not Jesonzo a genie day, Lure low a chatty, not pee me. The nature, my billy, not Jesonzi me. Hallelujah, then say Chamushiba.
ယောရှုဟာအဲ့ဒီယူပါယုံကြောင့်မို့လို့စိတ်ချမှုရှိပြီးဖခင်ရဲ့ရှေ့မောက်မှာယေဘရဟိမင်းအနေနဲ့ပြန်လည်ပြီးတော့သူအမှုဆောင်နိုင်တာဖြစ်တယ်ဒီဖခင်ကလူတွေရဲ့လိုအပ်ချက်ပြည့်စုံမှာတင့်ကြောင့်မို့လို့မဟုတ်သူ့ရဲ့တဆွမ်းနိုင်ခြင်းကြောင့်ဖြစ်တယ်ဖခင်သူရဲ့လိုအပ်ချက်ကိုမြင်တယ်လို့စိတ်ချမှုရှိပါတဲ့မိသားစုရဲ့လိုအပ်ချက်တွေတဲ့အသင်းသားတွေရဲ့လိုအပ်ချက်တွေတဲ့မိတ်ဆွေတွေရဲ့လိုအပ်ချက်တွေဖခင်မြင်ပြီးဖခင်လှူဆောင်ပေးမယ်လို့စိတ်ချမှုရှိပါအာမင်ဖခင်ကအဲ့ဒီအောက်မှာဆက်ပြောတယ်ထိုနေ့၌သင်တို့သည်မိမိတို့အိမ်နီးစဉ်တယောက်ကိုတယောက်ဇပစ်ပင်အောက်တင်မောသဖန်းပင်အောက်သို့ခေါ်ဖိတ်ကြလိမ့်မည်ဟုကောင်းငင်ဘိုးချေရှင်သာရဖခင်မိန်တော်မူ၏ဖခင်ကစိတ်ချမှုပေးတယ်သူအဲ့ဒီနေ့မှာသင်တို့ရဲ့တိုင်းပြည်မှာစပစ်ပင်အောက်တင်မောသဖန်းမင်အောက်မှာလူအမျိုးမျိုးအိနီဂျင်းနေအိနီဂျင်းဆိုသူတို့ရဲ့အိန်တအိန်ဂျင်းစီရဲ့အိနီဂျင်းလဲပါတယ်လို့သူတို့တိုင်းပြည်ရဲ့အိနီဂျင်းတွေလဲပါတာဖြစ်တယ်တနည်းအားဖြင့်တပားအမျိုးသားတွေဟာတင်မောသဖန်းမင်အောက်စပစ်ပင်အောက်ဆိုပါလေကျွေဝချင်းကိုပုံဆောင်တယ်ငိမ့်ချမ်းချင်းကိုပုံဆောင်တယ်ယေရုရှလင်မြို့ဟာအဲ့ဒီအချိန်မှာတိုင်းတပားသားတွေရဲ့လာလာပြီးတော့စစ်ကြေးညာချင်းတွေနှောက်ရှက်ချင်းတွေဗိမာန်တော်မဆောက်ဖို့တော့နှောက်ရှက်ချင်းတွေခံနေရတဲ့အချိန်ဖြစ်တယ်။မြို့ရိုးလေးပဲမရှိဘူး။ငြိမ်ဝှက်ချင်းမရှိတဲ့မြို့ကြီးဖြစ်တယ်။ဒါပေမဲ့ဖခင်ကပြောတယ်။အဲ့ဒီမြို့ထဲမှာငြိမ်ဝှက်ချင်းဟာနေရာယူလိမ့်မယ်။ငြိမ်ဝှက်လုံးလုံးလူတွေကသင်တို့ရဲ့သင်မောသဖန်းမင်အောက်ဇပစ်ပင်အောက်မှာလာပြီးတော့မိသားအရဖွဲ့ရလိမ့်မယ်။သင်တို့နဲ့အတူတူစကားပြောရလိမ့်မယ်။သင်တို့ကလည်းသူတို့ကိုဖိတ်ခေါ်ရလိမ့်မယ်။ရန်သူတွေမဟုတ်တော့ဘဲနဲ့မိတ်ဆွေတွေအနေနဲ့လာဖို့ရန်အတွက်ဖိတ်ခေါ်ရတဲ့နေ့ရောက်လာလိမ့်မယ်။ဖခင်ကငြိမ်ဝှက်ချင်းဟာတိုင်းပြည်မှာနေရာယူလာမယ်လို့ဂတိပေးနေခြင်းဖြစ်တယ်။ဟာလေလုယ။အစ်ကျွန်မတို့ရဲ့ပဝင်းခြင်းမှာအခုရှုပ်ထွေးမှုတွေဖြစ်နေလား။စိုးရင်စရာကောင်းတဲ့ခြေနေတွေနဲ့ကြုံတွေ့နေရသလား။ဖခင်ကစိတ်ချမှုပေးနေတယ်။ငြိမ်ဝှက်ချင်းနဲ့နေရာယူတဲ့နေ့ရရောက်လာမယ်။ဟာလေလုယ။အဲ့ဒီနေ့ရကိုကျွန်မတို့ယုံကြည်ခြင်းနဲ့မျှော်လင့်ရအောင်။အာမင်။ဟာလေလုယ။ဒါဟာဖခင်သခင်ကဇာခရီအဖင်ယေဘရဟိမင်းယောရှုကိုပေးတဲ့ယူပါယုံဖြစ်တယ်။အာမင်။ဖခင်ကင်တင်းတဲ့ကျမရဲ့အပြစ်တွေကိုစေချောပေးနိုင်နေဖခင်ကျမတို့အမှုဆောင်ဖို့ရန်လိုအပ်သမျှကိုထောက်ပံ့ပေးနိုင်နေဖခင်လိုအပ်တဲ့ငြိမ်ဝှက်ချင်းကိုလည်းတိုင်းပြည်ထဲမှာပေးနိုင်နေဖခင်ဖြစ်ပါတယ်အာမင်ဆက်ပြီးတော့ကျမနဲ့အတူအခန်းကြီး၄ကိုကြည့်ရအောင်ဟာလေလုယ6ခုမြောက်ယူပါယုံအတွက်အစင်းသင့်ဖြစ်ပြီလားကျမထင်တယ်မိတ်ဆွေအစင်းသင့်ဖြစ်ပါပြီအာမင်ကျမနဲ့အတူကြည့်ရအောင်ခန်းကြီးလေးအငေးတဲ့ငါနဲ့ပြောဆိုသောကောင်းငင်တမန်သည်ပြန်လာပြီးအိပ်ပျော်သောသူကိုနှိုးတကဲ့သို့ငါ့ကိုနှိုးလျက်တင်းသည်အဘေရာကိုမြင်သည်ဟုမေးလင်ငါကအကျွန်ုပ်သည်ကြည့်ရှု၍ရွှေအတိပြီးသောစီမီခုံကိုမြင်မာ၏မိခုံတိုင်းအဖျား၌စီအိုးတစ်လုံးမိခွတ်ခုနှစ်ခုစီအိုးနှင့်မိခွတ်ခုနှစ်လုံးဆက်သောပြွန်တန်ခုနှစ်တန်ရှိပါ၏အဲ့တော့ဇာခရီးယအဲ့ချိန်မှာပြန်ပြီးသူအိတ်မလို့ပဲစဉ်းစားသေးတယ်နော်ဘာဖြစ်လို့လဲဆိုသူလည်းတညလုံးအတွင်းမှာယူပါယုံနေမြင်ရတာအများကြီးရှိနေပြီဖြစ်တယ်သူလည်းပင်ပန်းနေပြီနော်ဒါပေမဲ့သူအိတ်ပျော်ကားနေစေးစေးမှာပဲသူ့ကိုလာပြီးတော့ကောင်းငင်တမန်ကသူ့ကိုနှိုးတယ်ထထထထနော်မအိတ်ရသေးဘူးဒီညတော့မင်းအိတ်ဖို့မစဉ်းစားနဲ့ဖရားတခင်ထပ်ပြီးတော့မင်းကိုမင်းရဲ့နိုင်ငံနဲ့ဆိုင်တဲ့ယူပါယုံနေပေးအောင်မယ်အာမင်အဲ့နဲ့သူသူ့ရဲ့ယူပါယုံနေမှာဘာမြင်တယ်လဲဆိုရင်တန်လွင်မင်းနှစ်ပင်သူမြင်တယ်အဲ့ဒီတန်လွင်မင်းနှစ်ပင်နဲ့ဘာနဲ့ချိတ်ဆက်ထားတယ်လဲဆိုလို့ရှိရင်ရွှေမီခုံနဲ့ချိတ်ဆက်ထားတာဖြစ်တယ်အဲ့ဒီရွှေမီခုံရဲ့အဖျားမှာ CO ရှိတယ်အဲ့တော့ရွှေမီခုံမိကွက်ခုနှစ်လုံးအဲ့ဒီပြင်သူ့ရဲ့ထိတ်မှာ CO ရှိတယ်ကျွန်တော်တို့ဒီမှာကြည့်ကြည့်ပါနော်အားလုံးတွေ့ရတယ် CO ဆိုတာကတော့ဒီတန်လွင်ပင်နှစ်ခုကနေလာတဲ့ C တွေကိုသူလောင်ထားတဲ့နေရာဖြစ်တယ်အဲ့ဒီ C တွေကနေပြန်ပြီးတော့မီးခွက်ကမီးထွန်းလန်းတာဖြစ်တယ်โอเคအဲ့တော့ဒီပုံထဲကလိုမျိုးယူပါယုံဇာခရီးရတယ်တန်းနဲ့သူ့ကောင်းငင်တမန်ကမီးတယ်ဒီယူပါယုံကိုနားလေလားတဲ့သူကပြောတယ်နားမလဲဘူးတဲ့အဲ့ဒီကောင်းငင်တမန်ထက်မီးတယ်နားမလဲဘူးလားဟုတ်ပါတယ်ကျွန်တော်နားမလဲပါဘူးတဲ့နော်ဇာခရီးကအရန်ချစ်ဖို့ကောင်းတယ်သူနားမလဲနားမလဲဘူးပဲပြောတယ်เนาะကျမတို့လည်းအဲ့လိုမျိုးဖျားရှိမှယိုးသားဖို့လိုတယ်တခါလေကျရင်ကျမတို့ကလူတွေရှိမှမယိုးမသားလို့တာဖျားရှိလေရောက်တော့အကျင့်ပါတယ်เนาะမယိုးသားဘူးဖျားခင်တိလားဆိုလဲတကယ်တမ်းတော့တိတ်မတိဘူးဒါပေမဲ့လည်းတိတယ်လို့လို့မတိတယ်လို့လို့နေအဲ့လိုမလုပ်ဖို့လိုအပ်တာဖြစ်တယ်ဇာခရီလိုမျိုးပဲယိုးသားစွာနဲ့ဖျားသူ့ prophet ပြုချက်တွေအများကြီးပေးတာသူနားမလဲဘူးဖျားကပြန်မေးတယ်ဖျားကပြန်ဖြေပေးတာဖြစ်တယ်ဇာခရီရဲ့ယူပါယုံတိုင်းမှာအဲ့လိုမျိုးပဲသွားတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်ဖျားကဇာခရီကိုအနဲ့ပြန်ပေးဖို့ကောင်းငင်တမန်တပါးပဲပေးထားတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်အာမင်အဲ့တော့ဒီမှာကောင်းငင်တမန်ကပြန်မေးတဲ့အခါနားမလဲပါဘူးလို့သူပြောတဲ့အခါမှာကောင်းငင်တမန်အဖြေပြန်ပေးတယ်
ဖျားတကယ်ဘာပြောလဲဆိုဇေရုဘဘေလာတို့ရောက်လာတော့သာရဖျားရင်နှုတ်ကပတ်တော်မူကအငယ်6မှာဇာခရိကနေပြီးတော့ဖျားကဇေရုဘဘေလာကိုပြောဖို့ရန်အတွက် message ကိုဖျားကပေးတယ်ဒီယူပါယုံကဇေရုဘဘေလာနဲ့ဆိုင်တဲ့ယူပါယုံဖြစ်တယ်ခုနကတော့ကျွန်တော်တို့ပြောခဲ့တဲ့ယူပါယုံကဘယ်သူနဲ့ဆိုင်တဲ့ယူပါယုံလဲယေဘရဟိမင်းယောရှုနဲ့ဆိုင်တဲ့ယူပါယုံဖြစ်တယ်အခုယူပါယုံကတော့ဇေရုဘဘေလာဆိုတဲ့ဣသရေလလူတွေကိုအဲ့ဒီအချိန်မှာဥဆောင်တဲ့မြို့ဝင်ဖြစ်တဲ့သူကဇေရုဘဘေလာနဲ့ဆိုင်တဲ့ယူပါယုံဖြစ်တယ်အဲ့တော့ဖခင်ကတညထဲမှာပဲသူဘာနဲ့ဆိုင်တဲ့ယူပါယုံပေးလဲဝိညာဉ်ကခေါင်းဆောင်နဲ့ဆိုင်တဲ့ယူပါယုံပေးတယ်နိုင်ငံတော်အကြီးကြီးနဲ့ဆိုင်တဲ့အုပ်ချုပ်ရေးမှာတာဝန်ရှိတဲ့ခေါင်းဆောင်နဲ့ဆိုင်တဲ့ယူပါယုံကိုပေးတယ်အနှစ်ခုစလုံးဟာတိတ်အရေးကြီးတာဖြစ်တယ်ကျမတို့တစ်ခါလေးကြာရင်ဝိညာဉ်ရေးခေါင်းဆောင်တွေအတွက်ပဲကျမတို့ဆူတောင်းပေးတယ်ကျမတို့နိုင်ငံတော်အစိုးရတွေအတွက်ဆူမတောင်းပေးမလုပ်ပါနဲ့ဖခင်ကနှစ်ဦးစလုံးကိုချစ်တယ်ဖခင်ဖြစ်တယ်နှစ်ခုစလုံးကအရေးကြီးရယ်အာမင်ကျမတို့ဝိညာဉ်ရေးကလည်းအရေးကြီးတယ်လို့တိုင်းပြည်ကိုအုပ်ချုပ်နေသူတွေဟာလည်းအရေးကြီးတာဖြစ်တယ်ဖခင်ခင်ကဒါကြောင့်မလို့သူနဲ့ဆိုင်တဲ့prophet future စကားကိုလေဇာခရီကိုပေးတာဖြစ်တယ်။ဒါကြောင့်ကျမတို့ဆူတောင်းပေးရမယ်။နိုင်ငံတော်အစိုးရတွေအတွက်ရောကျမတို့ဝိညာဉ်ကောင်းဆောင်တွေအတွက်ရောဘာဖြစ်လို့ဆိုသူတို့ဟာတိုင်းပြည်လူမျိုးအတွက်အလွန်အရေးကြီးတဲ့နေရာမှာအခမ်းကဏ္ဍမှာပါဝင်နေသူတွေဖြစ်တယ်။အာမင်။ဘုရားကသူ့ကိုဘာပြောလဲဆိုလို့ရှင်။ထာဝရဘုရားဤနှုတ်ကပတ်တော်ဟူမူကဤအမှုသည်ဘိုးချေအားဖြင့်မဟုတ်အာနာတကောအားဖြင့်မဟုတ်ငါဝိညာဉ်အားဖြင့်ဖြစ်လိမ့်မည်ဟုကောင်းကင်ဘုရားရှင်သာရဖျားမိန်တော်မူ၏။အိုတောင်ကြီးသင်သည်အဘေတုန်ဤဇေရုဘဘေလရှိမှညီသောအယက်ဖြစ်လိမ့်မည်။လူအများတို့ကကျေးဇူးတော်ရှိပါစေသောကျေးဇူးတော်ရှိပါသည်စေသောဟုကြွေးကြော်လျက်ထိုမင်းသည်တိုက်တောက်အထွတ်ကြောက်ကိုတင်ထားရလိမ့်မည်။ဇေရုဘဘေလနှင့်ပတ်သက်ဖျားခင်ကပရောဖက်ပြုခိုင်းတယ်အငယ်6ကနေ9မှာအဲ့တော့ဘုရားကအဲ့အချိန်မှာဇေရုဘဘေလာဟာလေတကယ်ခက်ခဲတဲ့ကာလကိုဖြတ်တန်းနေရတယ်ဆိုဘုရားခင်သိသူအမျိုးဝင်မင်းဖြစ်တယ်ဆိုးရမင်းဖြစ်တယ်သူရဲ့လူတွေကအဲ့အချိန်မှာအရင်ကြောက်နေဣသရေလလူတွေကမြို့ကိုတော့ပြန်လာခြင်းနဲ့စိတ်ဝင်ရှိသေးသူတို့မြို့မှာလူ9000မိတ်ပြန်လာသေးတယ်ဘာဘလုန်တိုင်းပြည်ကနေပြန်လွတ်တာပထမမှာ9000မိတ်ရောက်သေးတယ်9000ဆိုတာကတကယ်တော့သူတို့ရဲ့ total စုစုပေါင်းလူနဲ့ရှင်လိုက်မယ်ဆိုရင်အရင်နေနေသေးတာဖြစ်တယ်အဲ့တော့ဇေရုဘဘေလာကသူ့လူတွေကသူ့ဥဆောင်တဲ့မြို့ပြန်မလာခြင်းဘူးအဲ့ဒါထဲထဲမှာ rejection နော်အထဲထဲမှာအားငယ်မှုတွေခံစားနေရတာဖြစ်တယ်ဘာဘလုံတိုင်းပြည်မှာငါတို့အဆင်ပြေနေတာပဲဘာလို့ကိုယ်တိုင်းပြည်ကိုပြန်လာရမှာလဲဒါပေမဲ့ဘုရားတကယ်မို့ဒီပြည်မှာငါကောင်းကြီးပြိမယ်အာဗရန်ခေတ်ကလေးရတယ်ဂတိပေးထားတဲ့ပြည်ဖြစ်တယ်အမေသူတို့ကပြက်မလာခြင်းဒီရောက်သူရင်ဆိုင်နေရအဲ့ဒီပြင်မြို့ကမြို့ရိုးလည်းမရှိမြို့ရိုးမရှိရင်မြို့မှာဘယ်သူမှမနေခြင်းမှုဖြစ်တယ်မြို့ရိုးမရှိရင်မြို့ကအတိုက်ခိုက်ခံဖို့ရန်အတွက်အလွယ်ကူဆုံးပဲဖြစ်တယ်အားနေတဲ့ရာကိုပြတ်တနေတာဖြစ်တယ်မြို့ရိုးတော့မဆောင်နိုင်ဘူးဆိုတော့သင်တို့ကဘလောက်တောင်စင်းရဲလေးဆိုရိရာအဲ့ခက်မှာပြတ်တနေတာဖြစ်တယ်ဘလောက်တောင်မှသူအားငယ်ကြောက်ရွံ့နေမလဲစဉ်းစားကြည့်ပါလူတွေကလည်းသူ့ကိုဘလို့မြင်မလဲမြို့ရိုးတော့မဆောင်နိုင်တဲ့မင်းလို့မြင်ကောင်းမြင်နိုင်တာဖြစ်တယ်အဲ့ဒီပြင်သူတို့တိုင်းပြည်တစ်ချိန်လုံးလာနောက်ရှက်တဲ့ရန်သူတွေရှိရခုနကတော့ကျွန်မပြောတဲ့မောဘလူမျိုးတွေရှမာရီလူမျိုးတွေအဲ့ဒီလူတွေကအမြဲတမ်းဣသရေလလူတွေကိုလာပြီးချင်းချောင်းနေတာဖြစ်တယ်။ဘိမှန်တော့စောက်လို့မရအောင်လဲသူတို့ကသူတို့ကိုလွတ်လိုက်တဲ့ပေရတိရှင်ဘရင်ကိုတွားပြီးတော့ပြောထားတယ်။သူတို့ကိုနောက်ရှက်တယ်။ဖယားသခင်ဂရီးပေးထားတဲ့ဘိမှန်တော်ကြီးကိုလည်းစောက်ခွင့်မရအောင်အုံမြစ်ပဲတည်ရသေးတယ်။စောက်လို့မရအောင်စီတာဇေရုဘဘေလာကအဲ့ဒီဗိမာန်တော်စောက်တဲ့အမှုမှာအဓိကဥဆောင်နေသူဖြစ်တယ်အဲ့တော့ကျမတို့ဒီရန်နဲ့ပတ်သက်ပြီးတော့ပို့ပြီးတော့သိကျင်နေဆိုအိဇရာမတ်စာမှာကျမတို့ကြည့်ကြည့်လို့ရတယ်ဖခင်သခင်ကဇေရုဘဘေလာအပြင်အဲ့ဒီဗိမာန်တော်ကြီးကိုစောက်မယ်လို့ပြောထားတယ်ဒါပေမဲ့ तू မစောက်နိုင်14နှစ်ကြာသွားပြီဗိမာန်တော်ကအုံမြစ်ပဲရှိသေးတယ်ဒါပေမဲ့အဲ့ဒီအုံမြစ်တဲတုန်းကတော့မှအဲ့ဒီတိုင်းပြည်မှာရှိတဲ့ဣသရေလလူတွေကအကြီးကျယ်ငိုကြ။ဘာပြောငိုတာလဲဆိုတော့အုံမြစ်ပဲတရားသေးတာနော်အဆောက်အုံတော့မဆောက်ပါသေးဘူး။ဘာပြောလဲဆိုရင်ဒီဗိမာန်တို့ကရှောလမုန်ခေတ်ကဗိမာန်တို့နဲ့ရှင်လိုက်လို့ရှင်ဘာမှမဟုတ်ဘူးတဲ့
Solomon kick up bait man or a pobido chide, pobido canare. Tajamu menu a coos out a bait man or a titili. Paya the king and lured a shakuero mabe, so a chijan mujare. Chisa, to go below down my angies imle. To load a mugo. Thing a re a mulo pure. Pshilama ho pulo pure. Paya bono chain woman ho pulo pure. Dia has zero babilatra, ang a boy and a long loud day. A chatty with it. Tomorrow does rain yama. Ang any lobby. Zero babilale. Ludapse de to a dia with the jin sign yar upset. A tomorrow, lying an old gowns on the air. A tea di male, di wuni shi jamabe. A ten old gowns on the ma. Luri matide, wuni shi jare. Jama yunjiba yunji do die male. Quit usam yar in mitazu rishirika. Gowns on the ha. A mere nagine, dan, bemane dan. Yin beijing canyare dani, canzaya rapsede. Eri kama, payat king prophet pujaga, Zachary apian yaulare. Zeruba bila dropsede. Di juba yung a zeruba bila dropsede. Ame, payaga papio lesui. E amuga Anna apian pima mobu, Bochi apian pima mahobu. Anna so bale. E chima duma power, amyai machide. Eri chima duma. Poche, two bag and meta yabby type in meduri, and yadi machide. And payaga doing. Eddie yadi machido, say the majane. Di amuga. Mamma piezon lo, lena diezon lo, I am yadi piezon lo, pillame, mum hobu. Nay a winyan or apian pime, mum pide. Nga gura and loma pide. Hallelujah. Then a payaga, jamari, mapiezon jenny, jamolo, let show kind of piamo. Ha, Sarai, told by me, Mamma, let me load up, Mamma loaded it to the lemon. She says, Shall I bang at the middle of pure piam home? Jamaru Piaga, do go and low be a piap city. Then it didn't that I am at the mapies on low. Then ma, long loud the ayemia de machilo. Say the Janila, Nico Marmaro, Dinia has so mo de bupide. Piaga, Zeruba Bela, pure the low thing of pione, eat a muga. Anna Abbey Pimamo, Boche Abbey Pimamo, Naya Winyendo, option. Chilime. Hallelujah. Paya the king winy apian. Then the apian pyomis paya go danga lope ma pshede. Pyoma, paya go ranga to lope me. Hallelujah. Paya go rang ten at what lope me. Amen. And paya ganga Zeruba belau, sapiro, ari alma, prophet sapu kine. Papiole sui. Oh, downji, ten the abedoni, Zeruba belashima, needle a year. Pia lame, downjis or bale, pitana downji. Zeruba bila jong near a downy she. Cacajan downy, malone lochin downy, type wary, lure, yin bay jenny, attend the jenny, goony mazamu machine jenny, malone chong jenny's way, downy to yin sign the yard. Let me pay up a bill, eight downji, Zeruba bila shim. Ye bien pitwali. Pajamulule. The guru jumps at it. Emma Babiole solution. Nido yepsi alimi. Lumiaruga, Jesu or Shibazido, Jesu or Shibazido, who treat Jolia, Tom Mendy, tight town, a toot chuckle, didn't tie alimi. Bechima alumu pimale swing. Luriga, Jesu or Shibazido, Jesu or Shibazido. Luria, grace, grace. Payadke, Jesu or go treat Jore a kama. Chamarua, go choose Amunebe, go lome, so you know, go load the lobby yalim. I make Jesu rogo thin lacane, so ye. Jesu rogo thin at the darim and nea pere, so ye. Jesu rogo, Chamaru ha chuicho me, so ye. Jesu ro shivazido, Chamane to chuicho yam, nakala, amen, diluri chuicho the lube. Jesu ro shivazido, Jesu ro shivazido. I love you thin chuicho, so ye. တင်တဲ့တော့မှာတင်မပြေဆုံးလို့ငါသွားပါပြီကွာငါတော့ဘာမှတုံးလို့မရတော့ဘူးအဲ့လိုမျိုးမပြောဘဲနဲ့ဂျေဇုတော်အဖင်ငါလုံနိုင်တယ်ဂျေဇုတော်အဖင်ငါတတ်နိုင်တယ်လို့သင်ဝန်ခံမယ်ဆိုရင်ဖရာခင်အသင်ရှေ့မှာရှိနေတောင်ကြီးတွေမြေပြန့်ဖြစ်သွားလိမ့်မယ်ဒါမှမဟုတ်ယေရှုကလည်းပြောတယ်သင်တို့ကယုံကြည်ခြင်းပါလေဤတောင်ကိုနေရာမှာရွှေ့ပင်လယ်၌ကြာလုံးဆိုလင်သင်ဆိုတဲ့အတိုင်းဖြစ်လိ
ဖျားရဲ့ကျေးဇူးတော်ကိုယုံနေသူဖျားသခင်တင့်ကိုဖြစ်စေခြင်းနဲ့အာမင်
Pierre can papio resolution. To Mindy, Zeruba Villa, tie down a truck, jacu tendo. Do pile me, then tie ally me. Tie down a two jumps or ye shoe crittle of your gen up here. Ame? Ye shoe crittle, Pierre. Me corre duty. Jesu rog me corre duty, ha. The swan I need duty. Pile me. Ame? Jima yungi, didn't message at the interrupted. Then ang anila. Matan I know, say pianila. Jesu or then drashini did up today. And a pian can separate. The pantarabe no go better than Nazido yala diga. Zeruba bela di e no go a mitchard hobby. Two delay, lessa tayalimi. Gang in bochation tarapian di nago teno shia do se lotomudigo. Teno tia jalimi. Among a pudonego a bedu di. Matti mem in puya and the knee. Change o di Zeruba bela lana shidigo. Tokonaparo di mewe one yam jalimi. The mafure Zeruba bela ga. No a no ye a mico chard hobby. Jamaru, Kunarwale, Jama Pogere, Enoa, and Nippe Chadi, Janea, Bama Masawia, Dibu, Dajam Luria, Sapien, Dame Pia Pure, Lessa Tayalime, a sonny down low alime. Nico Mamma Tila, Jamaru Yonji, Jenna, Chilan, Lammy, Sat Hare, Yariha, a sonny ya on Bosan be my Piat came up here. A Juria Yonji, Jenna, Sat Halo, Hey, not a sonny lone, Mam Lamatibu, not so yin like that. Masoye, man, eh? Ella soye in it to the Piatin or Pionid. Then Yonji Jenna, oh, me chat had it yari. Lessa tayare quingo, then Yama Pite. Yonji Jenna, then deposit bait had it yari. A pier bean, I had it quingo, then Yama Pite. Yonji Jenna, then wait had it a yari. A sonny that on Piatin, Gongji Bema Pite. Hallelujah, amen. A mace thing at the Tarema. Yonji Jenna, Piat, the king, pure, then not can be the lotus, so lessa tayare a quing, then yali me. Payad game, pure, among a pure nego, a bed do a matime in Buyadle, but do matime in Dule, Tila, Sara, and yet a matime in Bure. Chamaro gole, eddy to a lurio, a don't pupido, gay ye kine, the daily gua, the Zeruba be last out there, payman noga, aichima, no, the daily bay, Sholomoyan payman on a shin lion, no, thing any a pick on chilime, equality, anera pick on chilime, damn it, Piaga pure, eddy among ego. Timothy, Lure attend David, me. Saranga thing will lure a don't you be rejected as a guardy be over me. Then a Timothy will lure at it. Payagin shame mama. Yonji Jenet and San Haria alum payaga gire lobenyan. You want payay shame mama? Gire lobenyan. Hallelujah. A mo gire pite. Jama Malaysia Masai Muro sound a kama. Home say little daily beside. A piagan bab your lazy. A home say a mega church pialame. Jamari chimali. Zati abbe yomu cade, Luria le pure, tota mamu pure, apeda alumu, no, Pinam, ya the gong lo dare, Luria blue la da my lady, Luria, chamaru, ape, tame payaga babioli, among a pure near, but do attend the adley. Dahame a day of te loya mobu, na a tuba shime, jeez wado a movie, shalalime. Hallelujah, ame. Saranga thing or 10 days agent, amid the intimate table lo adder. Pia, any number, separate. Change all these, Zeruba be la lanashi. Change all our valley. Change all mobuno, change all, okay? And a change all our Akujamadima, Pomli Piatare, change all our ga, Solo ye loaded lurid, don't pure, a yard cupid. Then you have to go, no, a meaning go dine, dine tare, joe the cupid. Then I met to go, Dilomu, take my chain dealy bar, no? A mean be a two day, a two the pit, no, a meaning go dine a teacher's or dine come, don't pure, a yard bar. Change your zero babila la machete. Near him, pure misery. Zero babila, up him may di tie ha. Di payment do jiha. Di sawyame lupia solo jena pite. Di change your zero babila la mavishi. A chadian and a loma mo. Tenelo ma pite. Payaga tenelo boy and rejuichet hale. Tingo de matana mutime me. Low long day ye three machibi me. A yem ye de machibi me. Payaga change your thin let him have it at Harrison. Tingabe lo sang queen ali me. Ame, lure am a baby me. Payad can thin it at Ushini. Hallelujah. Change your zero babila la machia lupia pujana bales. Di lune alolome. Payang akura me lula me luma bio. Change your ala tema shia lupia mabio. Zero babila la machia. Piali, Lurene, a little de a kama, a mieda, tu a lurigo. Tua empower lobeed up today. Tu lurigo, the swan I need the go, Piaga beat up today. Piaga tuvelo like melubiramo, Zeruba bela, ne a tutu, nye winning a lolo map today. Hallelujah. Piai, Jesu roga,
Mazame, Tabe me lote duga, Zeruba bela pire. Zeruba bela, Payatka, and power lobby. Eh, Miss We, Yijima, then a Payatkin Kurobe low like balo, Timmy, Payaga holding, ah, loma, the man, not ten to do loma, Pirello, Payakan, Nichimaru, Pioni, a pire. A diga low, and yet to a thumb you am a lulo, and it up pire. Change you a thin let him a she. Do about change you a night let him a she. Amen. Jamaro a thono canchin the last one. တိတ်အရေးကြီးတယ်အာမင်ဖယားကငါဆက်ပြီးတော့ပြောတယ်ချိန်ကြိုးကဇေရုဘဗေလလန်လန်၌ရှိသည်ကိုထိုးခဏပါတော့ဒီမြင်ရေထိုးခဏပါဆိုဘသူလဲကျွန်မခုနကပဲပြောတယ်ဖယားသခင်ရဲ့ဝိညာဉ်ဖြစ်တယ်မျက်စိခုနှလုံးဖယားသခင်ရဲ့မျက်စိခုနှလုံးဘာဘုံဆောင်လဲဖယားသခင်ရဲ့မြင်ခြင်းဖယားသခင်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးခြင်းကိုပုံဆောင်တာဖြစ်တယ်ဖယားကမိတ်ဆွေနဲ့ကျွန်မကို လောက်ဆောင်နေအခါမှာဘာလို့လဲဆိုတာကိုသိပြီးတော့ဖြည့်စီပေးမှာဖြစ်တယ်။ဖခင်ကဇေရုဘဗေလကိုကတိပေးနေတယ်။သင်လိုအပ်တဲ့အရာဘာလဲဆိုတာကိုငါမြင်ပြီးငါတင့်ကိုထောက်ပံ့ပေးမယ်။ဖခင်ရဲ့မျက်စိခုနှလုံးကအဲ့ဒီအတွက်ကြည့်ရှုနေတယ်။ဒီမိတ်ဆွေတင့်ကိုဖခင်ရဲ့မျက်စိခုနှလုံးကကြည့်ရှုနေတယ်။တလုံးနဲ့မဟုတ်ခုနှလုံးဖြစ်တယ်။ပြီးပြည့်စုံဆိုတော့တင့်ကိုမြင်ပြီးတင့်လိုအပ
cuma ni atu tu alam eh, cuma lo ada ayari gua taupan bi me. Dia hati tengkau memcik dia mahu bula. Eh kama Zakri ga, pihak ubsam me ye, kuro, hubabi. Siapa babi lau kuro profet bi rara kama. Ada macam cina umi ni jupa umi ni hati lu memen nape yang bau popiar. Di tu hati lu memen nape yang bali. Ngeset te matu me ye. Ngagale, mikon la ya bela webena shido. Tutan lebih nape ngah abedo ni. Si ni yang swesan aku apa ni? Mimiro si gu tuan lau no tutan lebih. Tuan lu ingai nak kai ngah abedo ni hu mesiao tu kau ni tu mengah. Tu kai no gu nama le itu lau hu mili. Aje no nama le bata kau siawi. Saya ni, di tuan lebih nape yang balai. Eri masih gu ni desa katua tu siye. Eri ni desa kani tular si dia di mikon ni gu yau tuabi mikon ngah alin alin lah. Di mikon ngah Zeruba bela alin ha, ada ni lim apa sahaja. Tapi ada lim lim bodoh bahalu le, si lu le. Di sana mana pernah bau pungsau nari lumi. Kau ni teman pula, ni mati pula, tu le pernah pula mati bau. Profil le mati deh cini, si apa sahaja. Ame profil ka ayang yudar le, mati bu. Di kau macam ni teman apa pula. Anghe Salima, kau ni tu mungkin tu agai nudi, ni dia tu pun lomu asal payno asyik isi rona yang ni tu bete kandung napa si. Rato, apa ni penga bahu pumsan dale soye, si gu tolo bide apa ha, tension lo winyono pide, biro nuga betop pide. Payaya bete cha, tension lo winyono apa ni dah tanya tatali mania yunai napa pide. Dia, payah tak kian, nuga betul, apa yang dah ni ayu naik apa je, payah ka zero babi lau ti zicne, tanya tetamu, alin boleh aja, nuga betul ne, tension atau wujud nugu lu ada, betul kan tu napa apa je, ada pun dia, apa ni pengah bahu pungsang dale soye, je prohi menyosu ne, zero babi lau pungsang apa je, na uzulong ha kangsang ni apa je, teruha akain kadip je. Tapi terus ha, apa yang saya sedari kain kadip je deh, apa yang Yesus Kristus je deh, Hallelujah. Nego betul nih saya sedari, wujud nih saya sedari duri ha, betul kan doa duri je deh. Adi dia nih tua lari ayah ha, itu rilan hanya doa alam je lari me. Jadi malu wujud ia kau sang, jadi malu ada drama lo ade. Adi dia, payah ye lo rone, payah ye betul nih dia deh, tapi dia kau sang nih jadi malu lo ada je deh. Eri kama, itu rela naya ha. Payah tak kene, alam, ni jadi punya lama tunlan dulu be. Cuma ruye tetap malay tunlan lama pade. Amin, Hallelujah. Eri bete cingo, dini sangat pulu re. Bete ko luri a sangat re. Tapi bahagia mah atom pun boleh jadi senam sija. Payah kalau zero babilau, tu ye amu jigo lopu ye jadi bete ko sangat kaine. Dini cuma rule. Payah kan cuma rugu lu sih jenis, amu jiri mian zah sih apa je. Tu ayari tu cuma rugu sana sih bolur eh, lu sah jenis sana sih bolur eh. Tu ayari betul jenis orang sangat bolur eh, tapi seno wujud none.
ဖျားသခင်နှုတ်ကပတ်တော်ကိုကျမတို့တတ်တာတွေမှာဆံငတ်ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီဝိညာဉ်တော်နဲ့ကျမတို့ပြေးသွားလာတဲ့အခါနှုတ်ကပတ်တော်နဲ့ပြေးသွားလာတဲ့အခါဒီနေ့ကျမအလင်းထွန်းလင်းနေသူတွေဖြစ်လာလိမ့်မယ်အာမင်မိတ်ဆွေမိတ်ဆွေတို့မသိဘူးကျမတို့အရန်ကောင်းကြီးရတယ်ဒီနှုတ်ကပတ်တော်ကကျမတို့ပြောနေတာဖြစ်တယ်ဖျားကအစ်ဒီလာလူတွေကိုစကားပြောသလိုဒီနေ့ကျမတို့လေးပြောနေတ
season so bale. Usa ne do, gongs on pide. I mean, min season she do, jipro he muri pide, jamarua. A jamarui, tatama, ang is yari, jomiare kama, di prophet picture with the yaba. But a mauzo, yoshu, piapi prophet bija bale. Tay a pity along a patient navi. In the nature mama, pity she de ya. Yeshu quito up in patient jin can yabi. Hallelujah. Paya is a gong not on pido lipo and drop in loo adapted. Dudia and nene. ဒီတနေ့ကျမတတ်တာမတက်ဆွမ်းနိုင်တဲ့အခါမှာတင်းငယ်တဲ့အမှုတွေကိုပဲလုပ်နေရတဲ့အခါဘုရားကတင်းကိုယုံကြည်စေခြင်းနဲ့အဆုံးထိတိုင်အောင်လက်စားတက်ရတဲ့အခွင့်အားပေးမယ်။ဣမှုဟာအာနာပြင်ဘိုးချီအပြင်ဖြစ်မှာမဟုတ်ဘူး။ငါရဲ့ဝိညာဉ်တော်အပြင်ဖြစ်မယ်။ဒီဝိညာဉ်တော်ရဲ့ဘိတ်သိမ့်ခြင်းအပြင်အမှုတော်ဆောင်ရအောင်။ဝိညာဉ်တော်ရဲ့ဘိတ်သိမ့်ခြင်းအပြင်ရှောက်နိုင်ရအော
generation by generation ကျမတို့ဘာကြောင့် study လုပ်နေလဲဖခင်ကျမတို့ကိုစကားပြောနေလို့ဖြစ်တယ်ဒီရတော့ Jesus တော်ချီးမွမ်းရဟိုရာဘာရှိခီရီယန်ဒလာဘာရီတေရှီရီယန်ဒလာဘာရီယန်ဒလာဘာရီယန်ဒလာဘာခီရီဟိုရာပါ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 ရှီရီယန်ဒလာဘာရီထလာဘာရီတေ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 ကိုရော Jesus တင်ပါတယ်ဇာခရီအနာဂတ်တီကျမ်းအတွက်ကိုရောကို Jesus တင်တယ်ဇာခရီကိုကိုရောပြောပြခဲ့တဲ့ယူပါယုံဟာတားသမီးတို့အတွက်လည်းဖြစ်တယ်လို့ဝန်ခံပါတယ်ဖခင်ခင်ကိုရောယောရှုIbrahim men ကိုကိုရောဖျားခဲ့စင်ကြေးစေတယ်လို့ပဲဒီနေ့မှာကျွန်တော်တို့ကိုလည်းယေရှုရဲ့အသွေးတော်အားဖြင့်စင်ကြေးစေခဲ့ပြီဖြစ်တော်ကြောင့်ယေရှုတင်တယ်။ထိုအရာကိုယုံကြည်သောသူတွေဟာကယ်တင်ခြင်းကိုခံစားရပါမယ်။ဒီနေ့မိတ်ဆွေတင်ရဲ့တက်တာလေးမှာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံမှုရရှိမှုမရှိသေးဘူး။တင်ရဲ့အပြစ်တွေဟာဖြေရှင်းခြင်းမခံရသေးဘူး။ဆိုရင်ဒီနေ့ဖျားကမိတ်ဆွေရဲ့အပြစ်တွေကိုဖြေရှင်းပေးခြင်းသာဖြစ်တယ်။မိတ်ဆွေကိုထိုအပြစ်တွေကနေလွတ်မြောက်ပေးစေခြင်းနဲ့အဲ့လိုတင်လို့ရမယ့်အလုပ်ကဘာလဲဆိုရင်ဖျားသခင်ကိုနေရာပေးဖို့ဖြစ်တယ်။ယေရှုခရစ်တော်ဖျားသင်ရဲ့အသက်တာထဲမှာနေရာပေးဖို့ဖြစ်တယ်။ကောင်းကင်တပံကဒီနေ့ယေဘဟိမင်းယောရှုရဲ့အင်ဂျီကိုချွတ်ပြီးတော့အဝိယုံအသက်နဲ့ဝတ်ပေးတယ်လို့ပဲသင်ကိုဒီနေ့မှာဖျားကဝတ်ပေးမှာဖြစ်တယ်။ဟိုထိုးအရာကိုခံယူရအောင်ဖျားခင်ကိုရောကိုတမလို့ယုံကြည်ပါတယ်။ကျွန်တို့ရဲ့ပြမားမိတဲ့အပြစ်တွေခွင့်လွတ်တော်မူပါ။ကျွန်တို့ရဲ့အပြစ်တွေကိုနောင်တရပါတယ်ခွင့်လွတ်တော်မူပါ။ထိုးအရာများဖေရှားပေးလေကိုရဲ့ဝိယုံအသက်နဲ့ကျွန်တို့ကိုဝတ်ပေးတော်မူပါ။သရှင်ဖြောင်းမစီပါရှင်ဂျေဇီရောမူပါအဖဖျက်ခင်အိုရာဘာရှိဒီယန်တာလာဘာလေတာလာမာရီတီဒီပြင်ကိုရောယစ်ပရောဟိတ်ဒီဟာယေဖျားသခင်ရဲ့ထောက်ပံ့ပေးခြင်းခံစားရတယ်လို့ဒီကျွန်ုပ်တို့မျိုးလေကိုရောထောက်ပံ့ပေးခြင်းလူတွေကိုအမှုဆောင်ဖို့ရန်အတွက်လိုအပ်သမျှကိုထောက်ပံ့ပေးတော့ဘိတ်သိမ့်ခြင်းနဲ့ထောက်ပံ့ပေးတော်မူပါရှာခလာပါတိုင်းပြည်ထဲမှာငြိမ်ဝှက်ခြင်းကိုသိဆောင်နိုင်တော့ယစ်ပရောဟိတ်ဒီဖြစ်လာစေတော်မူပါရှီရီယန်တာလာဘာရီတီတီကိုရောဒီကိုရောယေဘရဟိအရာမှာမကမင်းမအရာနိုင်လေကိုရောကျွန်တို့ထားပါတယ်ဇေရုဘဘေလကိုရောပြောတယ်လို့ပဲကိုရောဤအမှုဟာအာနာအပြင်ဖြစ်ရမှာဘိုးချေအပြင်ဖြစ်မှာမဟုတ်ကိုရေဝိညာဉ်တော်အပြင်ဖြစ်မယ်ဆိုတော့သူတို့ဝန်ခံပါတယ်သူတို့အသက်တာမှာကိုရေဝိညာဉ်တော်အပြင်ကြီးမားတဲ့အမှုတွေကိုသူတို့လှုပ်ဆောင်နိုင်မယ်လို့ဝန်ခံပါတယ်အုံမြချထားတဲ့အရာတွေလက်ဆက်တက်နိုင်ရတဲ့အခွင့်အရေးကိုပေးတော်မူပါရာပါရှခတေချင်းညာပါအုံမြင့်ချတာတွေရတယ်လက်စတဲ့နိုင်ရခွင့်ပေးပါလို့ကြီးညာပါဒီဘာကြောင့်လဲဆိုသင်အစပြုထားတဲ့နေရာတွေအစုံမတက်မှာစိုးရိမ်နေတဲ့သူတွေဒီအရာဝန်ခံမှုလိုတာဖြစ်တယ်ဖခင်ကတည်းကပြောတယ်အမှုငယ်ပြုရတဲ့နေ့ကိုဘယ်သူကအထင်သေးရအန်တနီဖခင်ကလည်းပြောအထင်မသေးတဲ့သင်ကြီးသောအမှုကိုပြုလိုက်မယ်ရှာခလာမာရေဟုံးစဲတွေတိုးပွားလာလိမ့်မယ်အသင်းတော်သေးသေးတွေကြီးထွားလာလိမ့်မယ်အိုးစောက်အုံတွေသင်ဝယ်နိုင်ရတဲ့ခွင့်ကိုရလိမ့်မယ်ဖခင်ကလိုအပ်သမျှသင်ကိုထောက်ပံ့လိမ့်မယ်ဖခင်ကမျက်စိတော့သင်အပေါ်မှာရှိတယ်မျက်စိခုနှလုံးဟာဒီရစ်ပရောဟိတ်အပေါ်မှာလည်းရှိတယ်လို့ဖျားတခင်နိုင်ငံတော်အစိုးရမင်းအပေါ်မှာလည်းရှိတာဖြစ်တယ်အဲ့ဒီမျက်စိအပြင်တဲ့ကိုထောက်ပံ့လိုက်မယ်ခိုရမရှိထားလာမာရေတဲ့ဒါမဲ့လိုအပ်တာပါလေဆိုရင်တန်လွင်ပင်နဲ့ချိတ်ဆက်ထားဖို့လိုတယ်တန်လွင်ပင်ဆိုရင်ဘိတ်သိမ့်ချင်းစီနဲ့ကျွန်တော်ချိတ်ဆက်ပါတယ်ကိုရရဲ့ဝိညာဉ်တော်လာပါကျွန်တို့ကိုဖြည့်ပေးတော်မှာကိုရနှုတ်ကပတ်တော်ကိုချစ်တော်သူတွေဖြစ်စေတော်မူပါကိုရဘိတ်သိမ့်ချင်းအားဖြင့်ကျွန်တို့ရဲ့အသက်တာရခင်နဲ့မတူဘဲနဲ့အံ့ဩပေးဖျားအလုပ်လုပ်တဲ့အရာကိုခံစားရတော်သူများဖြစ်စေတော်မူပါ
Shirian Talabari, Tho Yamato Kuru with Jesu Dene, Kuru Bethi Chendra Jesu Dene, Kuru Kamji Bejan with Jesu Dene, Sakri Nagadi Gender with the Jesu de Mare, Pia Luriha, Long Larin Ninayama, and Ope Kamji Kanzadu, Nichishuni Janigo Mamadia Chinsi Reale, now Lame Niedima. Prophet Pujaku Yongji do Apin. Jesu Robu Yongji do Apin. Jue Wa Gonzado do Miapisiba. Ye Shupiana Mane Gonji Bailey suit on Maripa. Amen. Hallelujah. Nicomon Maro, Nogobado Apin to Gonji Ali Melo Yongji.